အားလုံးကမင်္ဂလာပါဒါအမြဲတမ်းကျွန်မပစ္စည်းဝယ်နေတဲ့ pretty skin sign ဖြစ်ပါတယ်ကိုအရင်တခါ live မှာကျွန်မ live ကိုပြန်ထောင်းပြီးတော့ပြန်ပြပါမယ်ကျွန်မတော့မှဒီရုပ်ကလေးတရုပ်ကျွန်မအခန်းထဲမှာရှိပါတယ်ဒါသူတို့လက်ဆောင်ပေးထားတဲ့အရုပ်ကလေးပါမြောင်းတုံးရုပ်ကလေးဆိုပြီးတော့ဒါကျွန်မဝယ်နေကြ pretty skin sign ဖြစ်ပါတယ်သူတို့ရဲ့ဒီလက်ထောက်မန်နေဂျာနဲ့ကပြောထားတယ်မန်နေဂျာ၄နာရီရောက်မယ်ပေါ့ဒါကျမရဲ့ customer တွေကိုအမြဲတမ်းလက်ဆောင်ထည့်ပေးတဲ့ max တွေပေါ့သူတို့လက်ဆောင်ပေးရင်ကျမလက်ဆောင်ထည့်ပေးရပါအော်ကျမတို့ပြပါမယ်နော်ဒါကသူတို့ရှိရနေဝယ်တဲ့ကျမတို့ပစ္စည်းတွေပါကျမတို့စစောကကျမတို့ page မှာတင်ထားတဲ့အတိုင်းဒိတ်တွေကအားလုံးကသူတို့ကကျမတို့ဒိတ်ဟိုလိုမျိုးဖြစ်တာကောင်းတာပဲပေးရတယ်ကျမတို့ဒိတ်တွေကိုတစ်ချက်ကြည့်လိုက်2026 7လပိုင်း7ရက်ရှိပါတယ်ဒီမှာတော့မှ2025ဒိတ်တွေနော်ကျမကိုပေးရ2026မှာကျမကတို့ကိုပေးခိုင်းတာဖြစ်ပါတယ်ဒိတ်ကိုအဲ့တော့ကျမပြပါမယ်ဒါတို့ပစ္စည်းရပစ္စည်းပါပဲကျမကြည့်ကြည့်လိုက်ကျမတို့မှာပစ္စည်းတွေအားလုံးမှာဒိတ်တွေပါတယ်ဒါမှဆိုလည်းဒီတစ်ခုကပါဖြစ်တော့ဒိတ်ရိုက်ဖို့မေးကြတာနေရမယ်ဒါမှဒိတ်မပါပါဘူးဒါပေမဲ့ဒီသူကဘူးမှာဒီဘူးမှာတော့ပါဖြစ်တော့ဒိတ်ပါပါတယ်တို့ကိုကျမရှင်းပြထားတယ်ဟိုညအမျိုးသမီးဟိုညအမျိုးသမီးကဒီဟာနဲ့ပုံနဲ့ကင်ပြီးတော့ကျမတက်သေးလိုချင်တဲ့အတွက်သူတို့လှုပ်ခိုင်းလိုက်တော့တက်သေးရပါပြီ။ဒါမှဆိုဒိတ်ပါတယ်နော်။ဒီဘက်မှာဆိုဒိတ်မပါဘူး။ဟာဒီမှာဆိုဒိတ်ပါတယ်။အချက်ခုလောက်မှများဒိတ်ကြံခဲ့လားဒါပေမဲ့ဒိတ်တွေကလည်းပြက်လို့ရပါတယ်။မြန်မာနိုင်ငံကပူတဲ့အခါကြတော့ရောပြီးတော့ရာသီဥတုအခြေအနေရရောကျမပြပေးမယ်နော်။ဒါမှဒိတ်ပါတယ်မှမပေါ့နော်။ဟာကျမတို့ကဒီဇိုင်းတွေကနေတရံဝင်ယူတာပါ။အခုဒါဆိုသူ့ရဲ့အပေါ်မှာမူတည်ပြီးတော့မှဒိတ်ကကြည့်ဒိတ်ကပြက်ပါတယ်ဒါပါလဲဆိုတော့မနော့ပြက်သွားပြီဒီဒိတ်ပြက်တာကျွန်မပြန်မှာတော်တော်ကိုဒီဟာကဒီမှာကို့အခန်းထဲမှာနည်းနည်း2လ3လလောက်ကြာတယ်ဆိုရင်ကျွန်မတို့ဒိတ်ကလေးတွေကခဏနေတော့ကျွန်မပြပါမယ်ဒါဆိုဒါသူတို့အစမ်းပေးသုံးထားတဲ့ပစ္စည်းပေါ့အစမ်းပေးသုံးထားတဲ့ပစ္စည်းကဒီမှာ net တောင်နေရနော်အစမ်းပေးသုံးထားတဲ့ပစ္စည်းဆိုရင်ဒီမှာဒီဒိတ်ကလေးကသူတို့အလိုက်ဓမ္မတောင်ပြက်တယ်ဓမ္မဆိုအေးစိတ်နေတာနော်ဓမ္မတောင်ပြက်တယ်ဓမ္မတောင်ပြက်တယ် okay အဲ့တော့ကျမတို့ကဒီဘူးတွေရှိတယ်ဒီဘူးတွေကတော့ဓမ္မမပြက်ဘူးကျမတို့အခန်းတွေကကျမတို့ကကွန်တိန်နာတွေနဲ့ပို့တဲ့အတွက်အဲ့ဒီကောင်မကိုပေးတဲ့တစ်ခုပဲကျန်တဲ့ဟာဒိတ်ကုံအဲ့ဒီကောင်မကိုပေးတဲ့တခုပဲကျမတို့ဒိတ်မပါတာဖြစ်နိုင်တယ်လို့ဒိတ်ကလည်းကျမတို့စီဟာအပူချိန်ကြောင့်ဖြစ်လို့ရတယ်ဓမ္မတော်ဖြစ်လို့ရတယ်နော်ဒါနင်တို့ရှေ့တွေငါဖြစ်လိုက်တာနော်ဓမ္မတချို့ဟာတွေဆိုဒီဘူးတွေမှာမပါဘူးဒါကျမတို့ကိုလက်ထောက်မန်နေဂျာတွေကိုပြောတာလေအော်ရဲအဲ့ဒီဘူးနဲ့နင့်ကိုဆဲဆူလုပ်နေတာလားဟုတ်တယ်လို့အဲ့ဒီမိန်းမရဲ့ပုံကိုတက်သေးရခြင်းလို့တောင်မှငါဒီမိန်းမကိုဝယ်ပြီးတော့ကြီးညာခိုင်းလိုက်တဲ့အခါကျတော့ပါလောက်တာလို့ဝယ်လာတာပေါ့ဝယ်လာပြီးတော့ကြီးညာခိုင်းလိုက်တော့တက်သေးရတော့တာပေါ့ဟုတ်တယ်မလားတက်သေးလို့ကျင်လို့အဲ့လိုခိုင်းလိုက်တာ thank you baby အဲ့တော့ဒီမှာကျတော့ဒီတွေမှာကျတော့တိတ်ပြီးတော့မပြက်ဘူးအဲကျမရောက်နေတာဒီဆိုင်ရပဲဝယ်တာကျမတို့မှာရောင်းတဲ့ list ကဒီဆိုင်ကယူတဲ့စည်ရင်အကုန်ရှိတယ်။ time မှာလည်းအတူလုပ်စရာမလိုမြန်မာနိုင်ငံမှာလည်းလုပ်စရာမလိုကျွန်တော်တိတိချာချာကိုလုပ်ထားပြီးသားဒီကပဲဝယ်တာ။ကျမအရင်ဟိုပြီးခဲ့တဲ့နှစ်ဆယ်လပိုင်းတုန်းကကျမတစ်ခေါက်ရောက်တဲ့အခါကျတော့ကျမဒီဟာတွေရဲ့ဒါ B5 တွေရဲ့ကျမတို့ဒီ Declension Watch တွေမြန်မာပြည်မှာဆို Declension Watch ကကုန်သွားပြီဒီစီကာပဲကြံတော့တယ်။ဒီ Declension Watch ရဲ့အချို့ကဒိတ်မပါလို့ဒိတ်ကတပည့်ပြင်းလာမှဒိတ်ကတေချာကြည့်ရင်ဒိတ်ကလေးမြင်ရအဲ့ဒီကဒိတ်တောင်မှကျမပြောပြလိုက်တာအဲ့တော့ဓမ္မတော့မပြက်ဘူးဒီလိုနည်းနည်းကြာတဲ့ပစ္စည်းတွေဆိုပြက်ပါတယ်နော်နည်းနည်းလေးကြာသွားတယ်ဆိုဓမ္မပြက်တယ်သူ့ရဲ့ဟိုပစ္စည်းအေးအသွေးရပါလို့ဆယ်ရဟာနီအားစစ်တယ်အဲ့ဒါကြာကေအော်ဘယ်လိုကျောင်းကျောင်းကျောင်းကျန်ချာနိုင်ကျန်ချာနည်းနည်းနည်းโอเคနော်ဓမ္မတော့ပြက်တယ်နော်အခုဒီမှာဒီပစ္စည်းကတော့မပြက်ဘူးဒါပေမဲ့ကျမတို့စီကဒိတ်နဲ့အတူတူပဲ2026 7လပိုင်း7ရက်နေ့ဒီပစ္စည်းကိုထားထုတ်တာ2022ကမှပါလုပ်တာလေအစောပိုင်းကမှစထုတ်တာကျမရောင်းတာ2023ခရက်ရအော်ဒီမှာတော့ဒီပစ္စည်းကမပြက်ဘူးပစ္စည်းတွေကခဏခဏဓမ္မအစ်စ်ထုတ်နေတာဟောအစ်စ်ထုတ်နေရတဲ့အတွက်မပြက်ဘူးဒါတွေဆိုပေးထားတဲ့အဟောင်းမလို့ပြက်ပါတယ်အဲ့တော့
พอเดี๋ยวจะมาดูโทนิมูเนียค่ะเรามาตู้เย่เอากระแข็งอะไรเนี่ยเปียกไปอัตราดีตามเปียกอ่ะเนี่ยจะอะไรเปียกไปประตูระบายอุปเลงจริงติดชาจัดที่ปีชาจันเนี่ยมาเปลี่ยนอ่ะดีไซน์อันนี้แบบเมียนาเวนี่จะดีไซน์ของเราพี่แล้วก็ไลฟ์เมนูมีอ่ะพี่รู้พี่เอาทาไปด้วยชอบชอบ아니에요이거가자라고얘기하잖아요우리나라사람들이그여기에는샀는데왜그러니까여기에서샀는데뭐어떻게증명을어떻게해줘야돼요그럼블로드대비하비하면은지금뒤에왜라쟁디배지금뒤에는왜라어하지만여기에는지워지지않았는데하지만여기에는지워졌잖아요그러니까지워줄수도있어요지워네지금거니까이거는เดี๋ยวสาระกูหาบ่เนาะจะมาดูว่าต้องลีลาหรอกเว้ยจะมาคิดว่าอีกแค่ห้าเมนูชิวชุดสุดอืมอิสระเพราะงั้นเราเสก็พูดอยู่ที่เจ้าจันนายอ่ะ다른거는다เดทอีจันนายอยู่ที่ได้อีนั่นแต่กูก็ห้าหน้าแม่ออกจันนายอ่ะกูก็ห้าหน้ารู้ฮากูอีกแค่ฮังกูก็อีนั่นยอดจัดดีแค่สระกีดีคราวแค่ยกฮากูอีจันนาสระกีจริงจ้าสระกีจะมาอุบิออนนี่ได้ดูเรื่องอะไรอ่ะไม่ได้ดีแกအဲ့တော့ကျမကဒီကနေပြီးဝယ်တာလာစင်မှားတာလည်းဒီရပဲကျမစီမှာအကုန်လက်သက်သေးရှိတယ်မြမပြီမှာရောင်းတဲ့အရေအတွက်ကျမတို့ဒီရဝယ်တဲ့အရေအတွက်တိုက်စစ်လို့လည်းရတော့ကုန်ဓာတ်ပုံအကုန်ရှိတယ်အဲ့ကျမနောက်ထပ်မန်နေဂျာတယောက်ကိုအကြီးကြီးစောင့်နေတာအကြီးကြီးစောင့်နေတာကျမတိတ်တိတ်ချာချာပြောမှာအခုဒီမှာနော်ရှင်းလို့ရှိရင်တော့ဖျက်ပြရတယ်နည်းနည်းကြာတဲ့ဟာကြတော့ဒီမှာပြက်သွားတယ်ညာပြီးတော့ရောင်းစရာပါအဲ့လိုဂက်စရတီအောက်တန်းစားတယ်ငါ့ကိုလာလုံရင်အနံ့ကပဲဘလို့လဲဒီဟာဒီပစ္စည်းကိုစထုတ်တာ2022မှာစထုတ်တာအနံ့ကဘလို့လဲစီကာတောင်ကမလိမ့်ဘူးလို့သူတို့စောက်ရုပ်တွေကိုကြည့်ကြည့်လိုက်မျက်နှာတွေကလေဟိုဟိုစားပကုံညင်းရုပ်အခုလို့ပဲဘလဘွားနေနဲ့ဖြစ်နေတာအဲ့ဒီကနေကနောက်ထပ်တစ်ယောက်ကိုစောင့်နေတာနောက်ထပ်တစ်ယောက်ကိုတေချာရှင်းပြအောင်ပါအဲ့ဒါကြီးဘာစီကန်တက်ကဆိုဘာမောလာကိုနေတက်မောအဲ့ဒီကမောကိုပန်းဟိုကိုရဲဟိုတူလို့ပြောနေတာပါလို့ဖို့တန်တီမှာဆိုင်ရှင်တော့နင်တို့စောက်ရေးထားလေအမှတွေ့လာမှာအောက်ကလာရေးလိုက်ဖြက်လိုက်အောက်ကလာအားလုံး SS ရိုက်ထားပေးပါအဲ့ဒီမှာတယောက်လာလာရေးနေလာရေးလိုက်ဖြက်လိုက်လာရေးလိုက်ဖြက်လိုက်လုပ်နေရအဲ့ဒါကို SS ရိုက်ထားပေးပါနော်ကျမက SS ရိုက်စရာဖုံးပါမလားလို့ကျန်တဲ့ဟာတွေကတော့ကျမတို့ကင်တွယ်လို့ရတယ်အထုလို့ပြောတာယူကျမတို့ကင်တွယ်လို့ရတယ်ကျမတို့သူတို့ဒီပစ္စည်းကိုကင်ပြီးတော့လိုက်လွှင့်နေတာလေကျမတို့တပ်တေးရထားပြီးတော့ပါမလုတ်စီရအကြောင်းရှိငါအမြဲတမ်းဝယ်တဲ့ဒီဇိုင်းကျမ like ကိုကြည့်ဘူးတဲ့သူရေကုန်ရှိရမျက်နှာတစ်တောင်တမတရားဝယ်တာဒါဒီမျက်နှာတစ်တွေဘယ်ကနေထုတ်มาလဲငါမြန်မာနိုင်ငံမှာအတူပါကိစ္စထုတ်အောင်ပါဒီဇိုင်းကပဲအဲဘဝယ်တာငါစီမှာသူတို့ရှိကိုငွေလွှဲလိုက်တဲ့ဟာလေအကုန်တက်တွေရှိတယ်ဘန်ကင်းကငွေလွှဲတာတမဒါကျမတို့ဒါမျက်နှာတစ်တွေကျမရောင်းပေးတဲ့တင်းတိတ်အမဲဆဲအတွက်မျက်နှာတစ်တွေတွေ့ရမလား420မှာလည်းဂျင်းထက်နေပြီပါညာနဲ့တွေ့ရမလားအဲ့ဒါ SS ရိုက်ထားပြီးတော့ရေးလိုက်ဖြက်လိုက်ရေးလိုက်ဖြက်လိုက်ဖြစ်နေတယ်အဲ့ဒါကိုအမေနဲ့ကိုယူထားတဲ့အကောင့်တွေပေါ့ဒါကြောင့်မလို့ခွေးလုံးလုံးဖြစ်မှာဒါကြောင့်မလို့သမယကိုလိုက်လုံတာမယုံကြည်ကြည်ထားတော့အဲ့ဒီမှာတက်ထားတယ်ဟိုအောက်ကနေ comment တစ်ခုတက်လာတယ်ဖြက်လိုက်တယ် comment တစ်ခုပတက်လာတယ်ဖြက်လိုက်တယ်အဲ့လိုလုံနေတဲ့အကောင့်ရှိတယ်ဒါတို့ဖွဲ့လေးလေးအရန်ယုံမှာတော့ဘသူတွေလဲဆိုတော့အဲ့ဒီမှာတဖွဲ့တဲ့ຫນွေပန်းငွေပူနောက်ကကြလို့ရှိလို့ရှိရင်မြန်မာပြည်ကမိုးချဲနောက်ကစိုးအိမ်သူအမလေးကမှသူတို့တဖွဲ့တယ်ဟုတ်တယ်မြန်မာပြည်မှာရှိနေတယ်တရားမြန်မာပြည်မှာအသက်ရှိနေတယ်တရားပဲဝယ်တော့ကျမတို့နော်တရားပဲဆော့ဆော့ကကျမပြရတယ်နော်ပစ္စည်းတစ်ခုမှာဒိတ်ပါမလားဓမ္မဒိတ်ကလေးပါတယ်နော်ခေါင်းကသူတို့စမ်းသုံးနေတဲ့ပစ္စည်းမှာဒိတ်ပါမလားကမဆိုဒိတ်မပေါ့တဲ့ဟုတ်တယ်တခါမှမဝယ်ဘူးမြဲလိုက်လွှင့်ဒီဆိုင်မှာလည်းမျက်နှာလိုက်လွှင့်နေကြကျမလိုက်လွှင့်ပေးရတယ်ဒီပစ္စည်းတွေဆိုရင်ကျမတို့အရင်ရောင်းပေးတယ်ဒီပစ္စည်းတွေဆိုအရင်ရောင်းပေးရဒါပေမဲ့တင်းတိတ်ရဲ့အတွက်ကိုကျမပိုကောင်းတဲ့ဟာကိုပဲဦးစားပေးလိုက်တာတင်းတိတ်ဟာကိုပဲဟုတ်တယ်ဒီနေရာကလည်းသိတယ်လေဒီနေရာကနေပဲကျမအမြဲတမ်းလိုက်လွှင့်ပြနေအဲ့တော့ဒီ
ีไซน์อ่ะอะยังสู้จม้าเนี่ยไลฟ์มาปีเกะตะคอกก็ไลฟ์กันมาจม้าเปียมาแมเนเจอร์มาแล้วกูทําไม่ตั้วซ้อนนี่รู้ตัว4นาทีลงมาเปลี่ยนละมาอะกูตะมาเนาะเผ็ดปะไลฟ์ตาတွေ့ดํามาดีบูมาเป็ดตัวเลยရှင်းน่ะเนาะนางากูมาเผ็ดตาเนาะดีบูส่วนดาตัวไม่ป่าลาอูเด็กกูだいแมดีปิซี้มาတော့ดียางกันดีปิซี้มาတော့บ่ผิดละเด็กป่าละကဲဒါဒိတ်ပါတာနေမပါတာနေရှိတယ်ပစ္စည်းရအာနင်တို့ပေးလိုက်တဲ့ပစ္စည်းမှာဒိတ်မပါလာလားနင်တို့ပဲလက်နဲ့ကုတ်ဖြတ်လိုက်တာလားကြံတဲ့ဒိတ်တွေကတော့အကုန်ရှိတယ်ငါတို့ကတော့ဖြတ်စရာလည်းအကြောင်းမရှိဘူးပြီးတော့ငါကိုနှိုက်ကလည်းဒီဆိုင်မှာဝယ်တာပြီးတဲ့အခါကျရင်ကျမတို့ရောင်းပေးတာတွေရှိပါတယ်အများကြီးပဲဒီဆိုင်ကနေအဓိကကတော့ဒီ cleansing water ဆိုရင်ကုန်သွားပြီဒီ cleansing water ဆိုမြန်မာပြည်မှာမရှိတော့ဘူးဒါဒီနေ့ဒါကျွန်မလာဝယ်တာပေါ့ဒီ cleansing water မြန်မာပြည်မှာမရှိတော့ဘူးစီကားတော့ရှိတာပေါ့ဒါဝက်ချံသမားတွေအတွက်ကျတော့ခါလေးတွေဆိုရင်ကျွန်မတို့ဒါ vegan vegan tomato လေးတွေပေါ့ tomato နတ်လေးတွေဒါကျွန်မတို့ရောင်းချပေးနေတဲ့ခါလေးတွေဒီ pink လေးတွေငါဒီဟာလေးတွေငါပစ္စည်းအစင်မှန်လေးငါဒီကနေရောင်းတာလေးနင်တို့ငါပစ္စည်းကိုမတုံးဘူးမဲ့နဲ့လာမပြောနဲ့ငါပစ္စည်းကအတုလောက်ရတယ်ဆိုတော့နင်တို့တက်သေးပြလေးဘယ်နေရာမှာအတုလောက်တာတော့နင်တို့ရဲ့စောက်မြန်မာနိုင်ငံမှာတော့အတုလောက်စရာမရှိဘူးထိုင်းနိုင်ငံမှာလည်းအတုလောက်စရာမရှိဘူးကိုရီးယားမှာဘဲတူငါဒီဇိုင်းကနေဝယ်တာဒီဇိုင်းကနေငွေရှင်းတာငါအတုလောက်ဖို့လည်းငါမှနေစနစ်မရှိဘူးနင်တို့ရဲ့စောက် brain နေမိမစုံမဖမစုံမမိရလည်းမစုံမဖရလည်းမစုံမငါကောင်းလေးချိုးချိုးလေးရှိဖို့ကြကြလို့ရှင်တမျိုးထင်သွားမှာဆိုလို့လေတန်လေးရှော့လိုက်ဒါအခုမှအစ်တဒါဒီတစ်ခေါက်မှပါလာမယ်အရင်တစ်ခေါက်ကမရှိဘူးအရင်တစ်ခေါက်ကမရှိဘူးဒါကတော့ပန်းသီးဖီဂျန်လေးကောင်းလေးချောချောလေးရှိလားအဖက်မရှိတဲ့အဖက်မရှိတဲ့ light တွေလည်းအများကြီးပဲမဒေးပစ်ဖြူးဆိုတဲ့ဒရောင်းစားလေးကိုဟိုကလှုပ်ထားလိုက်ပါ access ရိုက်ထားပေးပါနော်သူတို့မှဆိုစောက်ရုပ်ကိုတော့မပြရရင်သူတို့စောက်ရုပ်ကိုမပြရရင်သူတို့စောက်ရုပ်ကပါဖြစ်လို့လဲကျမရဲ့စက်အိုးနဲ့တူလို့လေမိန်းကလေးတွေရဲ့စက်အိုးကဒေးဗစ်ဖြူးပဲဆိုတော့ရုပ်အကုန်ကောင်းတယ်အဲ့ဒီမှာကြော်တန်းတို့တိရမလားအဲ့လိုမျိုးအကောင့်တူတွေကသူတို့အတူတွေအကောင့်တူတွေအကောင့်တူတွေပြီးလို့လို့ရှင်လေဟိုရန်နိုင်ထွန်းတို့ဘာတို့နာမည်တွေကိုအဲ့လိုနာမည်တွေလောက်ထားတာရန်နိုင်ထွန်းလို့ဘာလို့ဆိုဒီကိုရီးယားနိုင်ငံ NUG ကိုစလဲနာမည်ကလည်းရန်နိုင်ထွန်းကျမကရန်နိုင်ထွန်းလို့ပြောပြီးဆဲရင်အဲ့ရန်နိုင်ထွန်းကိုဆဲတာပါဆိုတော့လောက်တာအဲ့ဒါသူတို့အကျင့်စရာသိတယ်မလား access ယူထားပြီးအမသူတို့ရဲ့လေနာမည်တွေရာလေကျော်တန်းလို့ပြီးတဲ့အခါကျလို့ရှိလို့ရှိရင်ရန်နိုင်ထွန်းလို့အဲ့လိုမျိုးတွေအကုန်လုံးကိုယူထားတယ်ကျမကလေရန်နိုင်ထွန်းဘာဖြစ်တယ်ညာဖြစ်တယ်ဆိုပြောလိုက်ရင်လေသူတို့ကလေခိုးသွားပြီးတော့လေဂုံးတိုက်တာအ NUG ကိုစလဲရန်နိုင်ထွန်းကိုဆဲနေတာပါဆိုပြီးအဲ့လိုဂုံးတိုက်တာဘလောက်အထိစောက်ဆင့်နေရတော့ဘုံမှာငါ့ကိုကြိတ်ကြံကြံငါခရုကမစားဘူးငါသဘောပေါက်လားကိုရီးယားသားယူမယ်ဆိုစတဲ့ရယူလို့ရနေညတို့ထက်အဖိုးယူယူစရာကိုမလိုဘူးတက်ကတော့တက်နေကြတယ်တက်ကတော့မှာရွယ်တူတွေကိုများယူလို့ရတယ်ပတ်စံလည်းရှိထားပြီးသားငါကိုနိုင်ကကိုမှငါနိုင်ငံမှာနိုင်ငံရေးလုံးမှာမှုလို့ငါနိုင်ငံသားကိုပဲငါယူမှာယူပြင်ပြောတာဖျားလေးတွေကဟိုဆိုဗီဂန်နှခမ်းနေတယ်ဒါဗီဂန်နှခမ်းနေတယ်ဒါဘလူးဘယ်ရီဗီဂန်နှခမ်းနေတယ်ဒါမှငါလက်ကဖြတ်ထားတဲ့တကြောင်ငါလက်ကလေးမှတော့မဆော့ဆော့ဟာလေးမဲနေတည်တွေ့ဘူးဒါဘလူးဘယ်ရီအနက်ဒါဗီဂန်ဘလူးဘယ်ရီအနက်ဒါကျမတို့ရောက်လာမယ်အခုတစ်ခေါက်မှကထိုမထိုးရောက်လာမယ်ဘလူးဘယ်ရီရောက်လာမယ်ဖိရှ်လေးရောက်လာမယ်အဲဒါထိုမထိုးဒါချယ်ရီသီးလေးပေါ့ရောက်လာမယ်ဒါနောက်ပိုင်းကျမှဒီဟာပေါ့အပယ်လေးအဲ့သူတို့အခွဲတွေပေါ့ရေးလိုက်ဖြက်လိုက်ဖြက်နေရတွေ့တယ်ဟုတ်အဲ့ယောက်ျားတွေမဟုတ်ဘူးလေအောက်တန်းစားတွေမလို့ရေးလိုက်ဖြက်လိုက်ဖြက်နေရဘာကြောင့်လဲဆိုတော့ရေးလိုက်ဖြက်လိုက်ရေးလိုက်ဖြက်လိုက်မလုံနဲ့အောက်တန်းစားတွေဒါတော့ကျမတို့ဒါရောင်းပေးနေတဲ့ဗီဂန်နှခမ်းနေလေးတွေပေါ့ဒီမှာဆိုဒီဆိုင်ကနေဝယ်တယ်ဆိုရင်တော့ဈေးကြည့်တာပေါ့ကျမတို့ကတော့ဒါအမြဲတမ်းဝယ်နေတဲ့နှစ်နှစ်ရှိနေပြီဖောက်တယ်ဆိုတော့သူတို့ကရှော့ပြီးတော့မြန်မာနိုင်ငံကိုရှော့ဈေးနဲ့ပေးရအောင်အော်အနိကျောက်လာတယ်ကျွန်တော်ပြေးဖို့ပြန်ဒါတော့ကျမတို့ရောင်းပေးနေတဲ့ hydro sun cream လေးတွေ
ရေတက်လည်းပါတယ်နောက်ခါကျလို့ရှိရင် treatment hydro treatment လည်းပါတယ်အသားကြည်စီတဲ့ဟာလေးတွေပေါ့ဟုတ်ကဲ့ကျမတို့ဒီဆိုင်ရမယ်ဝယ်တာပစ္စည်းကိုစိတ်ချရင်ခုနကလိုမျိုးဒီဆိုင်ကြီးမှာလည်းဒီလိုမျိုးတွေပါတတ်တယ်ဒိတ်မပါတာတွေပါတတ်တယ်အဲဆိုကျမတို့ရောင်းပြန်ဒါမှမဟုတ်ဒီကစနေးတွေကကောင်းတယ်တချို့စနေးနဲ့မတက်အញ្ញံကောင်းတာဒီဟာလေဒါပေမဲ့အေးပြီးတော့ကောင်းတယ်ဒါပေမဲ့စနေးနဲ့မတည့်တဲ့လူတုံးတယ်ဆိုရင်အဆင်မပြေဘူးနော်သူတို့ကစနေးများတယ်စနေးနဲ့မတည့်တဲ့လူစနေးဆိုတဲ့အတွက်ကြောင့်အေးစိတ်နေရပဲဒါပေမဲ့စီးကပ်နေရမတည့်လားစနေးရအဲ့လိုဖြစ်တယ်စနေးရအဲ့လိုဖြစ်တယ်စနေးရလေအဲ့ဒါလေးတော့နည်းနည်းတော့စနေးနဲ့မတည့်တဲ့ဒီကမွန်ကျဲနော်蒙姐能猜个也厉害着呢呀！嗯，酷个，一个肯定玩的。没有。那么子那个屋里，你也买那那么子耶？那么子木桶子里着呢哟。我给那拖开那悠悠几间袋子，他意思哟。嗯。他就嘛酷 customer， 他那也不能弄搞些呢。嗯。不能弄搞些呢，一个哈那不少呀。袋子。气娃是意思哟。我讲哈没有，屋里哪能弄？气娃是意思哟。ဆက်ကမယောဂီရဲ့သူကျေကစုဝဲဆက်သနိုင်။ဒီကန်ကိုလည်းပြစီမယောဂီရဲ့နဲ့တွေ့ကြရအောင်။နည်းနည်းမသာရအောင်။ဟာဒီမှာနည်းမညာကခရီးမတော့ခရီး라는것은또그뭐죠그네일지우는거있잖아요그걸로지우면지울수있어요아하지만지금은그때부사람에게보냈는데예부사람이이렇게뚫었었잖아요네하지만여기에있는것은여기에붙이는거있잖아요붙이는것은여기에붙이고조금씩안에있는아안에있는얘는들어졌어요안에하지만그거는딱아지니까이렇게지워지는지모르겠어요나머지는우리의나머지물품들이있잖아요다이거는다있어요다있는데그거하나는이거데이트는없어요그거가지고한국에있는우리미얀마사람들개새끼개새끼들이계속저한테욕하고있는사람들이거가짜라고이거소모하고있었어요그러니까난리났어요우리나라사람들이가짜는거없죠여기에서판매하는거가짜이마가너무양이라가짜무시우너한상여기에서사니까문제없죠나래래너코리아만이래퀘드코마리너너개새끼나디가니베아메랑와니라가짜무시우리여기에서안생겨요디마찍지라찍어요구스타렉스타렉이들이계속얼굴을보여주지않고그리고여기에는댓글다고지워지고하면서계속욕하고있잖아지금도그랬으니까그우리도여기에서그아니여기여기물건안사면여기에서사진도못찍어요라이브까지는못해줘예그다음날디마피시마웨이네없어요항상여기에서사니까여기에서물건사니까뭐가다가없죠디마미안해매တရားရကိုင်းတော့ဒီမှာအမြဲတမ်းရာနဝင်နေတဲ့အတွက်ကြောင့်အတုမရှိဘူးလေနော်ခါတော့ယောဂီဆိုကြလာမှန်းတဲ့ပေါ့ဟာခါတော့ပြောလို့ရစနေကခါလေဒီမှာပဲကြောကျက်လောက်တာခရီးကိုဇေဘိုက်ခုထဲတော့ယောဂီရဲ့သူဟက်ဇာနာရောနေရတဲ့စာချနေရကစစ်တော့ပုံနဲ့ဇာနာရောမာကြရောတဖေးစီကိုတိုက်ရိုက်ပါဖြစ်နေရတော့ဆိုနေရာနာဂျုံဂန်니까ဂျုံဂန်နဲ့보내도도회사에서보내는거랑똑같을거야ဟုတ်ကဲ့ကုမ္ပဏီကနေကိုကျမစီကိုပို့တယ်ကျမတဖေးစီကိုပဲငွေလွှဲတာအစ်ချက်ရဲ့သူဒင်ချင်းဆို이사장님에게제가보내잖아요나도패시오베고안해라응아미에는문제없어요하지만여기보세요가끔씩언니여기이제품을보시이제품은제가확인했는데여기에는없잖아데이트하지만여기에는데이트없는데여기에데이트있어요하나면빠져서이렇게보낼수있을까제가생각했는데하지만그여자들이한테계속아이계산을끼면여기에바코드있잖아바코드찍어서해봐국회에서는찍을수있잖아요이거가짜제품인지진짜제품인지확인할수있는데계속가자라고언니이따가보여드릴게보여드리니까그여자가어젯밤에이런거하한국에서는이런거하나사며사고나서하나나고하나를사고나서엄마이렇게지워지지않아지워지지있으면이거는가자라고말하지는 않아요그거왜냐면은이게시간오래되면이게지워지질수도있고이게크림라는것은오일같은거바라면이게지워질수도있어요그렇지않아요그리고그뭐죠그그래그우리이런거아세톤있잖아요아세톤같은거나디가네맨날디사인하네라이트넣어야래 You are in by one.내라메라이래내가라메나이네신시로라라메라이런것도지워요이런아세톤같은걸도지워요
쉽게 지워줄 수 있어요. 전 이게. 이건 얼 무버. 내놓래 애리게 하고 바로 말이다래. 캡이래 가장 아우 연상나이네리. 나는 내년이래도만 내놓래 배 아웃단사 때때왜 알루피다. 나는 내년이래도만 대양왕시. 대공발. 나지안이래 비시래. 나 산에 동부지안이래 디비시. 디비시 아쿠 뜨카보라이래마 50라고라이래마 아쿠 레시지안이래 23부지안에 23부만래 마비야. 내놓 캡이래 아우 라비래 연상라래 편나이나래. 3,600 로젠로라. 好啦 ပြီးတော့နင်တို့အောက်ကနေရေးနေတဲ့သူတွေဒီမှာကြည့်ကြည့်လိုက်ကောမန့်ရေးပြီးသွားတာနဲ့အကုန်ပါလောက်ပလိုက်တာဖြတ်ပလိုက်တာဘာကိစ္စလဲဖားလီတတိရှင်ဘာဖားလိုက်လဲနားဘူးပြင်တာငါအမြဲတမ်းတတိရှိကိုပဲငွေလွှဲနေတာတတိနာမဲ့လည်းမကြည့်လောက်ခင်ကျင်းစော့တယ်โอเคခေါနကဟာအမြဲတမ်းငါဝင်နေတဲ့မန်နေဂျာဂျာညာထဲပြောင်းဘယ်ကဂျာညာထဲမှာလဲနေအမေအဖောက်ထဲကိုဂျာညာထဲမှာလား You have passport? ကိုဆုံးမှုရဲ့ကောင်းတဲ့ ဤကောင်းတဲ့ date နဲ့ဂျင်နာကန် date ကိုကြွားတဲ့ဆုံးမှုရဲ့ကြွားတဲ့ Google ဆိုထားမဲ့ဟာနုံကလို့ဤတော့ခဲဆုံးမှုဟာနဲ့တော့အော်နီဂျွန်ဟန်တဲ့ဤကောင်းတော့ဆုံးမှုရန်တော့ပြတ်တာ그랬으니까 그리고 그것도 언니 안에 사는 것도 100% 아니잖아요. 그 사람이 어디에서 사는 건지 모르고 물어봤잖아. 아니 저한테 저한테 하나 샀는데 언니 안에 사는 건데 그 100% 언니 안에 사는 물건은 아니잖아요. 다른 데를 살 수도 있잖아. 그거는 모르겠어. 그 여자가 전에 2년째 지금 판매하고 있는데 이런 문제 처음이에요. 처음 있는데 저한테는 나머지 물건들이 이거 다 있어요. 아니요, 그 여자한테 보내는 하나만 이거 없어졌어요. 100% 없어요. 여기에서 물건 100%는 100% 없어요. 그러면 저는 여기에 계속 있는데 제가 여기에 가자고 어디에 만들어요. 하나로 가자 할 수 있어요. 100% 우리나라에서는 이거 화장품 만드는 공장도 없어요. 공장 하나 만들어가지고 뭘 그러니까 니노 왜 신사라이 봐오 니노 왜 신사라이 봐오 나도 쿠레네 뚜렁무레라 보냈을 때 뭐 박스 뭐 공장 비시네 가치산 비시 가치산 고도 하고 뭐 도와라 내노 파가 내노 파레마 우수마 까치사마 외래서 까치사마 외래 하트라리 맞다 티신 라게 아두 라예로 나 까치산 레 못 와우 더워 빠라 까치산 레 못 와 저는 여기에 사는 것과 까치산에 사는 것과 섞여서 까치산에 이거 있어요? 아니 없어요 없어요 까치산만 시우 또 찍라요 파데 마리우 또 찍하인 라 까치산만 디 브리티스 게 시라 더워 빠라 나비어 봐우 맨 뜨쿠네 자냐 태야 가장 하나는 이렇게 섞여서 하는 걸로 그러니까 한국에 있는 그 여자 없어요. 아니 한국에 있는 그 여자가 어제 이거 보여주시고 이거 가자라고 했는데 그거 제가 이미 소송한 여자거든요. 계속 저한테 욕도 카치산은 없어요. 저희는 그 동대문 쪽으로는 그 우리 사장님 친구분 매장과 그 이게 몇 개 있기는 있는데 동대문 마베 시잖아 카치산만 쉬우노 나비어비다 นี่โนเรออัลตันจาเจมีมซงมาพังซงมาเนี่ยสนีลาเทอไม่ต้ายไข่เนี่ยตบอปอกล่ะกาฉีซันแล้วไม่ตัวเอางาโดตะละตะละวันเต็ง900หยกหยางเวลุ่มนี่ล่ะวันเต็ง900ส่วนเมียนมาเงินเนี่ย1,000ฉีนี่ล่ะตบอปอกล่ะอตุลุ่มหยางตะคูเด้เนี่ยงาสีมาจันเนี่ยปิสิยาแล้ว23ตงคู่เวสิล่ะอกုံลงเต็งสิเด้นินโนโอเลยไม่เน็ดกระยะไม่ยอมไปจินน่ะดีเนี่ยมาตะนาหลุยอมไปแล้วล่ะเน็ดๆอตวยมาบดุมาดีหลุมิ้วเทคอตุเนี่ย เทคเป็ดตาเนี่ยไอ้หลุมิ้วก็ไม่ရှိหนินโดแท้หยอดออกมาเป็ดพี่รองาอูลาพี่ตึกขาชะบงเซนซ่าเนี่ยควยรองซ่ามาเนี่ยอเปโซเนี่ยรองไปตัวเอาเมหนินโดถ้าจังโนหนินโดอ่ะซอกไล่ซ่ารองไม่ไปหลุงาพี่รออกงตะมีตาสุรองมีชู่ไปไล่มั้ยฮะถ้าหึงาโหงาบัวอูเพียเซนหนินโดอกงเตยตัวมาเนาะปอกแกะเลยเซ่ห้อเตยเปียวไล่ซ่าแม่นนี่เนี่ยไล่ไก่ซ่านี่เนี่ยไล่เพียนนะอะห้อเตย ဒီလိုပြောဆိုနေကြပြီတမန်လေးယူနေကြတာထင်တယ်ညတို့ဘလောက်ချက်ဖို့ကောင်းလဲ
ยุ่งเลยจ้าล่ะทีนี้งาลูกสิลุยอะไรนี่ลูกเบี้ยวนี่เอาเด็กตู้จะบูดด้วยประตูอัตโนมัติมาลงเส้นสายจีไรป่ะแกตู้สวยเบี้ยวไรป่ะเนาะที่ถ้าตู้จะบูดได้เนี่ยพม่าตัวชามาลงจะมาสิมาเด็กกงสีเด็กดีไซน์อะไรแบบนี้อะเมียนั้นมาตัดเทียสิวเลยงูไม่ปูนี่จ้ะตัวเบี้ยวเลยตรงเดียวมาตู้ตัดเทียตั้งเงี้ยจีสิลุยดักไซน์ไม่ปูนี่ลูกเบี้ยวนี่เด็กกาชีสันสุราเลยงาเบี้ยวมาตีดำละคุยเรื่องซารีกาชีสันมางาไล่ใหญ่ให
ตบอปอกล่ะเนนุยอ่ะพาตะมาอุสุแกสะแกก็มาตุ่ยล่ะเยไล่ผิดไล่ลงน่ะอารมณ์ตุ่ยอ่ะเนาะอะสุแกเนี่ยตูรู้อุสุอ่ะบลูอุสุเลยสร้าซินซ่าไล่เอดีท้อต้วยมาจม้าเนี่ยนอกถัดตะหยอกเนี่ยเข้าแกมวยนาเนี่ยอมหันอมนามะริวายหอนอกถัดจม้าเนี่ยนอกตะหยอกเนี่ยตะคุกๆสกามาดีตูรู้อุสุไล่ลาวมาအုပ်စုလိုက်လာအောင်ပါအဲ့တော့ဒီကိုရီးယားလူတွေအားလုံးကသူတို့ကစစ်တပ်ကိုမုန်းနေဆိုပြီးဒီနိုင်ငံမှာသာနေထိုင်ခွင့်နေယူနေကြပြီးမဲ့ကျမနိုင်ငံဖြစ်တဲ့လူကစစ်တပ်မကလို့အမန်နာမကလို့အဲ့ဒီလူတွေအားလုံးကိုဦးစားပေးတယ်သူတို့ရဲ့အကောင့်အတုတွေနာမည်မှာကိုယ်စားလှယ်နာမည်တွေအဲ့လိုမျိုးတွေကိုတတ်ထားတယ်ဥပမာသိတယ်မလားမြန်မာပြည်ကနာမည်ကြီးတဲ့ကိုယ်စားလှယ်နာမည်တွေအကုန်လုံးမှတ်ထားပြီးတော့ကျမကပြောလိုက်ရင်ကျမအဲ့ဒီကိုယ်စားလှယ်ကိုဆဲပါတယ်ဆိုပြီးသွားလှုပ်တာထိမ့်စော်ညိုတို့အဖွဲ့ကဘလောက်ထိယုံပါတယ်မှတ်လို့ကျမတို့တိုက်ခိုက်ဖို့အတွက်ကိုသူတို့ကလေကျမအမြဲတမ်းဒီဆိုင်ရနေဝယ်တာဒီဆိုင်ရနေဝယ်တဲ့အတွက်ကြောင့်အလုံးဟို practice skin ကနေပြီးတဲ့အခါကျတော့ max တွေလက်ဆောင်ရတယ်မလားအဲ့ဒါဒီဆိုင်ရပဲပေးလို့ဒီဆိုင်ရနေပဲရ practice skin max တစ်ခုကမြန်မာပြည်မှာဆို 2,300 ချီရအဲ့ဒါတွေအလုံးကိုကျမတို့ကပသိန်းကျော်ဝယ်တဲ့သူတွေအလုံးကိုလက်ဆောင်ပေးနေကြ max တစ်ချပ်စီကျမတို့အဲ့ဒီ max တွေကိုရှင်းထည့်ပေးတယ်မရှင်းထည့်မပေးဘူးဒါကျမတို့ဝယ်နေကြ sign နော်ဓာတ်ရိုက်ငွေလွှဲလဲတထေးစီကိုမဘန်းဘူးနင်းထားဒေးဗစ်ဖြူဆိုတဲ့ကောင်ထားမဘန်းဘူးတော့ငါပြောလိုက်ပြီနော်နင်းယောက်ျားမလားဖြတ်လိုက်ပြီတွေ့လားမဘန်းဘူးပြောလဲဖြတ်ပလိုက်ပြီအဲ့ဒါသူတို့အဖွဲသူတို့အဖွဲပဲသူတို့အဖွဲအုပ်စုလိုက်ကျမပရိသတ်ကိုပြောမလဲကျမဘယ်သူနဲ့ရံဖြစ်ဖြစ်သူတို့အုပ်စုလာပြီသူတို့အုပ်စုလာပြီပါဖြစ်လဲတိုက်ခိုက်ပြီပြီးရင် तू ကအမှုပဲနှစ်ခုရှိတာအမှုတစ်ခုရှိရှိနှစ်ခုရှိရှိ10ခုရှိရှိဂီယုံဆိုင်ပါကြောင်လည်းငါမှန်ပြီးတော့နင်တို့ကအောက်တန်းကြနေတာတယောက်ထဲနေအကောင့်ကို၅ကောင့်အောင်ရှိပြီးတော့လိုက်ပြီးပါလုံးမှာဆော်ကားနေတယ်ပြီးတော့ page ကိုလေ report ထုတယ်တောက်ဆက်ကိုလူအုပ်စုလိုက်သူတို့ရဲ့ friend list ကိုတင်ထားတယ်ကျမနဲ့ရန်ဖြစ်တဲ့သူတိုင်းသူတို့ရှိမှာအကုန်လုံးပဲဟုတ်တယ်မှမပြည့်မေမေတို့အမအဆိုအဲသားဝယ်တာအဲ့အမကိုမေးကြည့်လိုက်တင်းတိတ်မဲမဲကြီးတောင်ပြောင်နေပြီကျမကိုယ်တိုင်တင်းတိတ်မဲမဲကြီးတောင်ပြောင်နေပြီတဲ့ပြောလိုက်ရေးလိုက်ဖြက်လိုက်ကိုဂီယုံဆိုင်ပါနဲ့တတ်တတ်မဲ့တိုက်ခိုက်နေတာဟုတ်တယ်တယောက်ယောက်နဲ့ဖြစ်ပြီးဆိုအကုံဝင်လုံးလာကျမသူ့တိနေတဲ့ပရိသတ်ကအားလုံးတိထားပြီးသားကျမတို့ကလည်းဓာပဲရှင်းနေရတာဒီလိုဒေါင်းစားတွေကိုဘာကုတ်ကစစ်လို့ပြောလဲမစစ်တတ်ဘူးသူတို့ကစားမှမတတ်တာကျမပြောသားပဲကျမတို့တိုက်ခိုက်နေတဲ့သူကစာလုံးဝမတတ်ကြတဲ့သူတွေအတန်းပညာအေးချင်းကိုမရှိဘူးဒါကြောင့်မလို့လိုက်ပြီးတော့ဗာလုံနေတာတော့တိုက်ခိုက်ကြတာတိုက်ခိုက်ကြတာအနိဟုတ်ဝင်ရီကောရစ်ကဲစမကဲခါကြခါရောခေါ်နေတော့ဝင်နေဘုန်းနေသူကျတာနားမထားဘူးခါကျမတို့စီမှာအခုမှရောက်လာတာဒီဟာလေးတွေတော်တော်များများလဲရောင်းနေတယ်တချို့ဟာလေးလည်းနည်းနည်းကြံသေးတယ်ပေါ့ဒါကကျမတို့ ETF လို့ခေါ်တယ်အဲကျမတို့ဒီ Watchan ကျမတို့ Watchan ကိုနောက်ပိုင်းမှာဟိုပေါ့အတန်ကြီးလေးနည်းနည်းတိုက်သွားပြီ Watchan နေတော့ပျောက်သွားပြီဒါပေမဲ့အမဲဆက်လိုမျိုးနဲ့ဟိုမှာအတန်ကြီးတိုက်တာလေးကြံနေဒီဟာကိုသုံးတာအေးအေးလေး ETF Crane ကကျမတို့စဲအစ်စ်ပြန်ဖြစ်စီတဲ့ဟာလေးတွေပေါ့အေးအေးလေးနဲ့ဒီဟာလေးတွေမြန်မာပြည်မှာရောက်နေပါပြီမြန်မာပြည်မှာရှိတယ်အသင့်ရှိတယ်ငါးဘူးကြံသေးတယ်ငါးဘူးဒါလေးဆို Hyaluronic ကအသေးလေးတယ်ဒါလေးဆိုအေးအေးလေး Hyaluronic ပါဒါဒီကနေမဲ့ဝယ်တာဒီပစ္စည်းကိုပဲရအောင်ဒီကစောဆယ်လုံးအောင်ဆယ်လုံးအောင်ငေါ Cleansing balm Cleansing balm ဒီ massage 하면 그 끝까지 하면 그 peeling 나
필레 나와요? 네. 좀 마사지 해봐봐요. 끝까지 하면. 那你让你到小三边呢？哦，那啊，对脱拉嘞，那 cleansing bands 呢？哎，怎么着？托尼穆尼亚那边呢？的 massage cream 帮咱们用。튼튼해요조금더해요이거토니무늬가있어요아니근데이게블랙헤드청소진짜할수있어요블랙헤드예블랙헤드청소할수있어요이따가나와요조금하고디아가클린징클린징밤비메뚜가리정말로싸워찬고바아넣베세하바래래시시리리러바라피해래나와요그블랙헤드나와요그래요ဒီရနဲ့အမြဲတမ်းလုပ်လို့ရှိရင်နောက်ပိုင်းကျလို့ရှိရင်ကျမတို့စောက်ဝတ်ဆန်နေအတွက်တဖြည်းဖြည်းနဲ့ထွက်လာပြီးတဲ့အခါကျတော့အနောက်ဆိုတော့ Tony Munich ကမှန်ကမှန်နောက်ပါဆိုဒီကေ bracket ဆုံးဆော့ဟာဆိုရှင်ကဒါစောက်ဝတ်ဆန်အတွက်ပါချောင်းဆုပ်လုပ်လို့ရတယ်နောက်ကျဘာလုံးတဲ့이런거안나왔어요그빨바닐라코도아직안나왔어요이게라코예마사지하면 bracket 청소할수있는거아직안나왔어요ตุ๊กซ่าคุณมาดิจมารู้ซ้อมฉันป่าด้วยป่าเปี่ยวสีเลยแหละถ้าคุณมาถั่วล่ะแล้วพี่มาจมาซ้ําจี้ไล่มั้ยถ้าตัวอติถั่วล่ะไรจมาก็တော့เล็ดส่งไปพี่แล้วต้มซ้วยพี่ไปนี่จ้าอ้อซ้าก็กระโดดมาไม่ไปดึกกုံน่ะแล้วไม่ไปดิซีกาคลีนซินวาเตอร์จมาเนี่ยไม่แตกอูบ้าจังเลยสอจมารู้อ่ะอ้า6แตกตัวผิดแตกด้วยซีกาต้องอยู่ปู6ตัวมาลิจมารู้อ่ะต้มน่ะก็ดีหาเว้ต้มน่ะจมารู้ก็หัวบ่အသားကြီး6တက်သူဖြစ်တဲ့အတွက်ဒီ deep cleansing water ပဲသုံးတာ deep cleansing water ပဲသုံးတာဒီအရေးဆိုလဲကျမတို့ဒါချွေးပေါက်အတေအတွက်ကောစတန်ရှင်းပေးတဲ့မျက်နှာတက်တွေမြန်မာပြည်မှာရှိထားပြီးသားဒီနေ့မနေ့ကမော်ရော့ဒါဖောက်ကက်ဆန်နဲ့တည်းကိုအတကဒုချက်ခတ်ရနဆော်우리미장에서보내는거내가보내는거 아니제가본미얀마에보냈는데미얀마에도내가보내는거좋아서그냥보내는거전자카드도착하도착해서제가동도그거이체했잖아자디콜라겐내가보내는거아직도착못하면아니에요도착못하면제가얘기자콜라겐크림아난리래요그치그러니까괜찮아요와여기봐여기멋있냐면돼신기하네에스트라티들이야이런사람들이있어요에로루리시래래어쩌면이거하나로루삼면서지워지지않아이거지지지워지지않으면뭘까어디에서쌓는지요이런거는그러니까구여자가계속욕하니까제가이미영자서에신고했어요계속지투나고한국에살아요그사람은한국에서는살아요하지만한국남자들이어미얀마남자들계속결혼하고그런여자들개설레기여자들이에요교육이없는여자들이에요그여자들이계속이렇게욕하고뒷담하고지투하고저랑아뭐이여자하고지금은조금은다친점이있으냐그사람들끼어들이지끼어들어서근데그여자는뭐가짜를판매하고원그죠한국에서는가짜가어떻게맞아요제가만들수없잖아요저는생각고그리고는가짜도이런거대입없는하나예요하나하나는어디예요많이만들죠하나를만들면돈이안되니까우리나라에서는공장도없고그러니까제가사장님에게도나중에공장을하고싶다고제가했잖아요 맞아요한코리아제가나랑이눈에가나봐변이래서내가띠래면ဒီဆက်ယုံထောင်ဖို့တော့မှကျမကသေးနဲ့ပြောထားပြီးသားငါကဒီလိုမျိုးတွေထုတ်ဖို့လုံတာပကိစ္စနဲ့အတုလောက်ပါမှာဒီမှာ하나만들면하나씩은만들수없어요ဟာအတုကလည်းပါလားတစ်ခုတည်းနဲ့ငါလုံမှာလားပြောလိုက်စမ်းတရောင်းစားအောင်စောင့်ပါလေဒီလိုမျိုးဟာ5000만원1억정도만들어야만들수있어요아그러니까하나이렇게만들어요하나하나는제가가자하고어디에서만드는데한국에서는만들수도없고태국에서만들어야지미얀마에서는공장도없는데어디에서만들어요언니이렇게미얀마가망하고있을때계속이렇게하면서어디에서공장만들어더라도뭐하나씩있는데어떻게만들어도가자는그러니까그여자들이계속가자든지진짜든지뭐그렇게쉽게만드냐아아뚜왜피피했대아씹왜피피랄랄구구라룩룩미야오뚜쿠랜네로룩나이마룩룩미야오다음에미얀마비야로쯔마루시야래아미얀마에콘도훤타라베너코나카쯔마산삐야래
ပြတ်နိုင်တယ်ပြတ်တယ်ပြတ်တယ်ဟိုတနေ့ကကျမတို့ဒီ Tony Moon ရဲ့ massage cream ရဲ့ကျမမကြခင်တလကျော်ကဝယ်ထားတဲ့ quasha cream ရဲ့အစ်စ်ထွက်လာတယ်ကျမဖြတ်ပြတာပဲနော်ရေးထားနော်နင်တို့ရဲ့မန့်နေရေးထားမဖြတ်နဲ့နင်တို့တတိရှင်းရင်မဖြတ်နဲ့ဒါဆိုတော့ကျမတို့ဒီရောင်းပင်းနေတဲ့ဒီဆန်းခရင်လေးတွေဒါလေးလည်းအရင်တော့ကကျမအနံ့ကောင်းမှမပြာမှရောင်းပေးတာလေပြာလည်းမပြာဘူးအနံ့လည်းကောင်းတယ် whitening ဟာပါတယ်ဘုနောက်တစ်ခုอ่ะအဲ့တော့လေဒါကျမတို့ဒါဒါကိုဝန်ဆောင်လေးတော့သုံးလို့ရတဲ့ဟာဆိုပြီးကျမအများကြီးရှင်းပြပါတော့မအေးအေးလေးတွေလည်းရေးလို့ပဲဒီပစ္စည်းကတော့ကျမသုံးနေတာဒါကတော့ကျမဆန်းခရင်သွားသုံးခဲ့တာတချို့ဆန်းခရင်တွေကဖြူလို့လေတချို့ဆန်းခရင်တွေကဖြူလို့ကျမတို့ကများသောအားဖြင့်ကဝတ်ချံသမားတွေကိုဖေးဖေးနေတာကဝတ်ချံသမားတွေကိုဖေးဖေးနေတာကဒီဆန်းခရင်ကိုဖေးဖေးနေတာဝတ်ချံသမားတွေဖေးဖေးနေဒီဆန်းခရင်ကကျမတို့ကဝတ်ချံသမားတွေအတွက်ပိုကောင်းလို့ဖေးဖေးနေတာအခုသူတို့နောက်ထပ်မတိတ်မဖြူလာတရားထွက်လာတယ်အဲ့တော့ကျမကောင်းတဲ့အေးအေးလေးနဲ့ကောင်းတာကိုကျမဒီဇိုင်းပြောင်းပေးမယ်ပေါ့နော်ဒါဝတ်ချံသမားတို့အစီပြန်တဲ့အစီပြန်တဲ့သူတွေအတွက်အစီပြန်တဲ့သူတွေတက်တာအစ်စ်ပေါ့ကျမပေးဖို့လုပ်နေတာအစ်စ်အစီပြန်တဲ့သူတွေအတွက်ကျမပေးဖို့လုပ်နေတာအကွာတစ်ခုပဲရောက်တော့အကွာတစ်ခုယူလာသေးတယ်အကွာပါတဲ့အေးအေးလေးတွေပေါ့ဟိုက်ဒရာပါတဲ့အေးအေးလေးတွေကိုကျမပေးဖို့လုပ်ပစ္စည်းတွေကဒီရောက်တော့ဆန်းနေတာပေါ့ဒါကတော့အေးမြနေတာပေါ့ไฮดราปาไม่กลับไปยังไงก็ต้องกลับไปแล้วไอ้ตัวเราอ๋อรักษามานะมานะ
ကျမတို့ဒီကနေပြီးတော့သူတို့ကဝဲတဲ့ customer ကိုဆွေးဆောင်ရင်မြန်မာနိုင်ငံလိုကျမကဟိုဆိုင်လဲလှုပ်ထားတာမဟုတ်တဲ့အတွက်ကြောင့်မလို့ဝန်ထမ်းလည်းအများကြီးမရှိတဲ့အတွက်ကြောင့်မလို့အမြတ်လည်းအများကြီးတင်စရာမလိုပဲနဲ့ကိုတက်နိုင်တဲ့လောက်ရောင်းပေးနေတာကိုမနာလို့ဖြစ်တာအတုပါလည်းတစ်ခုတည်းနဲ့လှုပ်လို့မရဘူးပညာမှလည်းမတက်ဘူးသူတော်ကဘလိန်ပို့ပဲတက်တာလေအဲ့တော့ဘလိန်နဲ့အုပ်စုတွေပေါ့မကောအေးအေးလေးဒီခရင်လေးတွေလည်းရှိတယ်အေးအေးလေးအခုနေရသေးတယ်ကိုင်းနေရပဲဒီကလေးမြန်မာပြည်မှာရှိရအတင့်ရှိရမြန်မာပြည်မှာဒီမှာတော့အားလုံးကနိုင်ငံသားများတဲ့အတွက်နိုင်ငံသားတွေကိုအားလုံးရှင်းပြနေကြတာပေါ့ဒါဟယ်လူရောနစ်ဆရာစလေးတွေအေးနေတာပဲဒီကလေးတွေရော이게만약에팔고있으면그거는제일좋고진짜좋은거라서근데만약에그거는별로마음에안들었으면그거별로안나온거안나와요새로는나오는거근데그거는좋은게뭐가있나안내는안나와요제가그냥무품을주문할때이거는설명하고있으니까ကျမတို့ပစ္စည်းတွေကတော့စိတ်ချကျမဒီဆိုင်မှာပဲမြဲတော့ဝယ်တော့နော်အလောက်ထီတော့မနာလို့ဖြစ်နေနောက်ပိုင်းကျရင်စိတ်ယုံသာထောင်းရင်ဘလောက်ထီတော့မနာလို့ဖြစ်မလဲဆိုတော့စောင့်ကြည့်လိုက်မြမပြီးကလူတွေကဟိုလူတာတာလူတာကျေကျူးတော့ပါကူမဟိုကမနာလို့ဖြစ်ကြအနေမချင်းကြောဟာနေချင်မလို့နေတယ်ဒါမရှိဗီတာမင်စီကျင်းတယ်이게딱필리안돼옛날제쳤대하탄저링아두와쿠와보쯤아로탄비야디기오마호탄비야호리요요탄비야호투투이리뺑뺑이아콘투투이네에리안난트뜨네네뻬네네리네네뻬탄저링봉네이것도주네이따가제가응다호노스팬보아시변내두기들아시못변내하리고쯤아삐보어트삐그래တစ်ခေါက်ကသူလက်ဆောင်ပေးလိုက်လို့쯤아내내짜이သွားလို့ရောင်းပေးဖို့လောက်တာပေါ့ဟုတ်တယ်ဆိုင်ရှင်မလေးတောင်အမမလို့မမ်းမိနေပြီဒါလောက်ဒီနေရာမှာလိုင်းလွှင့်တာကြားလားအဲ့ဒါသူတို့ကဒီဆိုင်ကနေဝယ်တာမှအဲ့ဒီသူတို့ပြောတဲ့ပစ္စည်းကသူတို့ပြောတဲ့ပစ္စည်းကဒီဆိုင်ကနေဝယ်တာဒီဆိုင်ကနေဝယ်တာပြီးခဲ့တဲ့တစ်ခေါက်ကကျွန်မကို live ကိုကျွန်မကိုပြန် down ပြီးတော့ပြရမယ်ဟိုရခင်တော့ဟာဒီဆိုင်ကနေဒီဟာဝယ်တာဒီဆိုင်ကအဲ့ဒီမှာအဲ့ဒီမိန်းမကိုပို့တဲ့ပစ္စည်းကဒိတ်ကလည်းပါမသွားတော့မြန်မာပြည်မှာလည်းနည်းနည်းပြက်တယ်ကျွန်မတို့ဝန်ထမ်းလေးကိုဖျက်ခိုင်းလိုက်တော့ပြက်တယ်ကျွန်မစီမှာလည်းလက်ကျန်က23ဘူးပဲကျန်တာတဘူးနဲ့လည်းအတူလည်းလုပ်လို့မရဘူးကာချီဆန်လည်းမရှိဘူးကာချီဆန်မှလည်းမရှိဘူးပြောထားပြီးပြီနော်ညတို့လိုအောက်တန်းစားတွေကိုပြောဖို့မတန်ပေမဲ့ဒါဟိုအင်းတိတ်ဒီကတော့အကောင်ဆုံးပဲဗျာပီလင်းကျေရတော့မှုေးနေတာပဲဒါကျွန်မကိုဈေးလျှော့ပေးမလားကျွန်မမေးလိုက်အောင်မအရင်ကဒီဟာပါတယ်ဒီဟာတော့ကျမအကြိုက်ဆုံးပဲဒီပေးလင်းကျဲ ਉਹ လေသူတို့ပေးမလားလို့ကွက်ဈေးရမလျှော်ဘူးဒီဟာဈေးမလျှော်ရင်ကျမတို့ကတင်းတိတ်ဖောင်ရောင်းဈေးနဲ့တူသွားမှာသူနည်းနည်းလေးလျှော်ရင်တော့တည်ကျမတို့များတော့ဖျက်ရှော့ပြီးပါ
ကျွန်မပြီးလင်းချက်စိတ်ဝင်စားအဒီကနေဝယ်တာမှရေးမအေးမြန်မောင်ကြီးဒီကနေဒီညီမလေးဒီမန်နေဂျာမတော့မှတ်မိနေအဲ့ဒါတခုတည်းနဲ့လည်းလုတ်လို့မရအောင်တမနကလိုက်တိုက်ခိုက်တာသူတို့ဖွဲ့ပေါ့ဘယ်ကျွန်မဘယ်သူနဲ့ဖြစ်ဖြစ်သူတို့အုပ်စုလာပြီဝင်ပါလာပြီတိရမလားအဲ့ချိန်ကျရင်လာပြီအချိန်နှစ်ရာတွေအဲ့သူတို့ဖွဲ့လုတ်ကြံထားအဲ့အချိန်နှစ်ရာတွေပြီးလို့လို့ရှိရင်ဘာဖြစ်တယ်ညာဖြစ်တယ်လိုက်ပြီးတော့လုတ်တာဟုတ်တယ်ကျမတို့ရဲ့ဒီကနေဒီ cosmetic ဝင်ငွေနဲ့ကျမဘာပဲပြောပြောအစာတင်ဝိုင်းတွေလည်းလှူလို့ရတယ်ထောင်ဝင်စားနင်တို့ထောင်ဝင်စားတွေဘာကြီးလှူလားမလှူကြဘူးမလားငါထောင်ဝင်စားလှူတယ်အခုကိုလင်းလင်းလက်မှတ်ဆိုလဲကိုလင်းလင်းလက်မှတ်ကျမတို့လှုပ်စရာလေးတွေပေါ့အော်နင်တို့ကိုရီးယားနိုင်ငံမှာနင်တို့နေပေမဲ့ဟိုး PDF တွေကိုများကိုရီးယား coffee ပို့ပေးဘူးလို့လားမပို့ပေးဘူးမလားငါကိုရီးယား coffee ကိုပို့ပေးဘူးလေနော်ကိုရီးယားကော်ဖီတွေတောက်ငါရတဲ့အခြေအနေကနေငါနိုင်ငံအတွက်ငါတောင်းဝန်ကြည့်နေတယ်တလန်လို့ပြောတဲ့လူတွေနှောင်းချိန်မှာငါပားရိုက်မယ်လို့ပြောထားပြီးသားရှင်းတယ်နော်ညီတို့ငါ့ကိုတစ်ခါလောက်နဲ့လာတိုက်ခိုက်ဖို့မစင်စားနဲ့ညီတို့စောက်ကောင်မတွေထောင်ဝင်စားလည်းမတွေ့စပေးရှောင်လည်းမလူစပေးရှောင်လည်းမလူထောင်ဝင်စားလည်းမလူကိုလင်းလက်မှတ်တွေလာတိုင်းလက်မှတ်တွေအုံဝဲတယ်ဘယ်လူရောင်ရောင်လက်မှတ်ဝဲတယ်နော်ဟိုကွန်မင်းသွေးတစ်လို့ရောင်လည်းလက်မှတ်တွေအုံဝဲတယ်အကုံဝယ်ပြီးတော့ကိုယ့်ရဲ့ရတဲ့ခါနဲ့ကိုယ့်နိုင်ငံကိုတလောက်4 5 6 3 8 3ပြန်လှူနေရယ်ကျွန်တော်ငါ့ကိုလာလို့မရဘူးလို့ပြောထားပြီးသားလောင်းစားတယ်အားလုံးတလောက်ပါပဲကျွန်မဒီကနေပဲဝယ်တာအနိခံကမလို့ဘောဆေကယီမဲချန်ငယ်မဆာနီကာမောင်ဖြောင်းတဲ့ဖာလာကိုအနည်းဟုတ်ပါသားဟန်ကြောင့်ယောကိစမမော်ဂမ်ဆာနီကာမာမဖြောင်းတဲ့ဆာရှိမြန်တင်မိတာကိုစားကြည့်ပါဆေးရောတိမ့်ပူနေတဲ့ဒီဆိုင်ရနေပဲဝယ်တာမို့လို့စိတ်ချလက်ချဝယ်တဲ့ဟုတ်ပြီနော်ငါဒီကနေပဲဝယ်ပြီးတထေးကိုပဲငါပစံပါလုပ်နေရတော့ငါပို့နေတာဖြစ်တဲ့အတွက်နော်ညညွန့်ကျဲစောင်းလာရောကိလက်နဲ့ရှိနေပြီမော်ဂမ်ဟန်ကြောင့်ဒီဖုန်းနဲ့ဆက်တဲ့တော့ British skin ကိုစုံစားတော့ ਇਤਨਾ British skin ကနော်ဝါသနာရောအော်ဒီကနေပြီးတော့လာစဉ်ပစ္စည်းပို့နေတာလေကျွန်မကဒီကိုဟိုပစ္စည်းအစ်စ်တွေဘာတွေထွက်လာတဲ့အခါကျမှပဲလာတာပစ္စည်းအစ်စ်ထွက်မလာဘူးဆိုကျမမလာဘူးကျမစီကိုပဲပို့နေကြအဲ့တော့ကျမကဒီမှာပဲမှာလာငွေလွှဲလဲဒီကိုပဲလွှဲတာခေါခေါတော့ဆိုတော့မဲနာရေကြီးဟာမြန်ဆိုတော့ကရော့ခဲဘိုးနဲ့ကိုကျွန်တော်ခေါခေါတော့ကနေမြန်ပို့ဝဲလိုက်ပါလိုက်ပစ္စည်းစိတ်ချတော့တော့ဟုတ်ပြီနော်ကိုရီးယားနိုင်ငံဂဲစရက်ကြီးတွေပြောတော့မယုံနဲ့ပညာလည်းမတတ်ဘူးနော်ဥစ္စာလည်းမရှိဘူးမွဲနေတာမကြခင်သေတော့မဲ့လူကြီးနဲ့လည်းစကားတွေကိုလည်းယုံမနေနဲ့အဲ့တော့အေးစစ်စစ်ပဲကျမတို့ကတော့မှန်မှန်ကန်ကန်နဲ့ပဲလုပ်မှာရှေ့ဆက်မှာဒီကတထေးတော်ပြောတာကျမစက်ယုံထောင်မှာလို့ပြောတာသူကဂျဲလီယိုတွေရှိလို့လာတဲ့ဒီပါဝင်တဲ့ပစ္စည်းရှိရဲလို့ငါးနိုင်ငံမှာအကုန်ရှိရဲလို့ပြောတာကဲတော့လောက်ရအောင်မှာပေါ့ရှိပါတယ်အရှိစရာအကြောင်းတော့ရှိပါဖိုင်တင်အော်တက်တာဆက်ပြီးတော့ဝယ်လိုက်ပါအောင်